သို့သော်ဒီလောက်နဲ့လုံလောက်မလားဆိုတော့မလုံလောက်သေးဘူးပထဝီဓာတ်ကဘယ်လိုလုပ်ငန်းကိစ္စလုပ်တယ်အာဘောဓာတ်ကဘယ်လိုလုပ်ငန်းကိစ္စလုပ်တယ်သတ်ပြီးဖြင့်ယုတ်တရားနဲ့ယုတ်တရားတိုင်းမှာကိုယ်ပိုင်လုပ်ငန်းကိစ္စရာကလေးတွေရှိတယ်ထို့ကိုယ်ပိုင်လုပ်ငန်းကိစ္စရာကလေးတွေကိုခွဲခြားစိတ်ဖြာပြီးသိမှကိစ္စကဏခေါ်တဲ့ယုတ်လုပ်ငန်းကိစ္စအတုံးခဲကြီးပြိုသွားပါတယ်အဲ့ဒီလိုပြိုနိုင်ရေးအတွက်လက္ခဏရတပစ္စုပရပရထဏီအဖြစ်ဒီယုတ်တွေနန်းတွေကိုပြန်ပြီးသိသိပေးရပါတယ်နော်ဒီတော့ဆိုလိုတာကယုတ်ကလကိုမြင်ရမယ်ယုတ်ကလတစ်ခုတစ်ခုမှာပရိယဘောဒီသောဘယောစသည်ဖြင့်သဘောတရား၈ခု၉ခု၁၀ခုစသည်ကိုခွင့်ချက်စိတ်ပြပြီးသိရမယ်အဲဒီလိုသိတဲ့အစစ်နဲ့မလုံလောက်သေးပဲယုတ်လုံငန်းကိစ္စကိုပါဘုဒ္ဓပြီသိသိရအဲဒီလိုသိသိနိုင်တဲ့အစစ်ရောက်ပြီဆိုလို့ရှိရင်တော့ငါသူတို့ဘယောကြောင့်မိမှာဘုခောတ္တတ္တလူနာပြမှာဆိုတဲ့ဒီအမှတ်တင်ညာတွေကွယ်ပြောက်ပြီးတော့ယုတ်တရားအစုအပုံပဲရှိတယ်ဆိုတဲ့ဒီအသိဉာဏ်ပေါ်လာလိမ့်မယ်အဲ့ဒီအစစ်အဋ္ဌိပြဉ္စံချုပ်ကိုဘောမြအထုပ်ပါလို့ဒီလိုတိုက်တွန်းလိုတော်မူတယ်ဆိုပြီးတော့အထက်ကရာကဖွင့်ထားတယ်။ကဲအဲ့ဒီအစစ်ဒီရောက်အောင်ဘယ်လိုအထုပ်မလဲဆိုတော့ဘုန်းကြီးတို့သဘောတရားလေးတွေကိုသိအောင်ကျူးစားရပါတယ်နော်ပထဝီဓာတ်ကမာရသဘောကျမ်းတဲ့သဘောလေးတဲ့သဘောဓာတ်ကကရုပထဝီ၃ခုပြောတဲ့သဘောချောတဲ့သဘောပေါ့တဲ့သဘောဓာတ်ကလဟုပထဝီက၃ခုပေါင်းလိုက်တော့ပထဝီဓာတ်မှာသဘောတရားဘယ်နှခုရှိလဲ၆ခုအာဘောဓာတ်ကယူစည်းတဲ့သဘောဖွဲ့စည်းတဲ့သဘောသဘောတရား၂ခုဒီသောဓာတ်ကဖူတဲ့သဘောအေးတဲ့သဘောသဘောတရား၂ခုဝါယောဓာတ်ကထောက်ခံတဲ့သဘောတွန်းခံတဲ့သဘောသဘောတရား၂ခုပေါင်းလိုက်တော့ဘယ်နှခုရှိလဲ၁၂ခုမကြမ်းလေးပြောချော့ဖို့ယောစီဖွဲ့စီဘူးရင်ထောင်တွန်းဆိုပြီးသဘောတရားဘယ်နှခုဖြစ်သွားလဲ၁၂ခုအဲ့ဒီ၁၂ခုကိုကြီးဆုံးကောင်းဆုံးမြင်အောင်ရှုရမှာဖြစ်ပါတယ်ဥပမာသွားတဲ့ခုချိန်တိုင်းကြည့်မာလာပြော့လားမာတယ်ဒီလိုမာမှုထင်ရှားတဲ့တရားကစပြီးမာတဲ့သဘောတကုန်လုံးမြင်အောင်လိုက်ကြည့်ရအရှင်ဖျားဖြစ်နိုင်ပါမလားလို့မေးစရာတော့ရှိတယ်ဖြစ်နိုင်ပါတယ်နော်ဘယ်လိုဖြစ်တယ်သမာဓိဘိက္ခဝေဘဝေထသမာဟိတောဘိက္ခဝေဘိက္ခုယထဗုဒ္ဓံပသန္နာတိဘိက္ခဝေရှင်သာယံတို့သမာဓိသမာဓိကိုဘဝေထဘောမြတ်ဘဂုံတော့သမာဟိတောသမာဓိရှိတဲ့ပုဂ္ဂိုလ်သည်ယထဗုဒ္ဓံမဖောက်မပြတ်ဟုတ်တိုင်းမှန်စွာပသန္နာတိကွက်ခွဲပြပြတိရှင်သာယံတို့သမာဓိကိုထူထောင်ကြပါသမာဓိရှိနေတဲ့ယဟန်တော်သည်ဟုတ်တိုင်းမှန်စွာကွက်ခွဲပြပြတိပါれလို့ဒီလိုဘုရားဟောထားပါတယ်ဘယ်နဲ့တော့ဘေးဣသတိဘုရားဟောဒေသနာတော်အပေါ်နဲ့ယုံကြည်ကြတရားတရားများရှိကြပါရဲ့လားဒီရှိလို့ရှင်တမာတိလာထူတော်ဘယ်လိုထူတော်မလဲမိမိကအာနာပါနအောင်မြင်ထားတဲ့ပုဂ္ဂိုလ်ကထိုင်နေထိုင်နေအာနာပါနသရုဒ္ဓဆံတမာတိကိုပြန်ထူတော်မှာအလေးအောင်နေကအာကောင်းလာပြီဆိုရင်ထိုတမာတိမှထထပြီးရတဲ့ဒီပိနေတဲ့မာနကုထိထားကြည့်မာနေတယ်မာမှုထင်ရှားတဲ့တဏှာကစပြီးမာတဲ့သဘောလိုက်ကြည့်ဒီကုလုံးမှာမာနေတာတွေ့တွေ့နော်အဘောအသောထိကလေးကိုရှာလိနဲ့အသာပုတ်ကြည့်မကြမ်းဘူးလားကြမ်းတယ်အဲ့ဒီလိုကြမ်းမှုထင်ရှားတဲ့တဏှာကစပြီးကြမ်းတဲ့သဘောတကုန်လုံးမြင်အောင်ကြည့်လက်ကနေပြီးတော့ခြေထောက်ပေါ်ကိုအသာလေးဖိကြည့်လိုက်မလေးဘူးလားလေးတယ်အဲ့ဒီလိုလေးမှုထင်ရှားတဲ့တဏှာကစပြီးလေးတဲ့သဘောတကုန်လုံးမြင်အောင်ကြည့်ဟောအတွင်းနှုတ်ကန်သားလေးရှာလိနဲ့အသာလေးထိထားကြည့်လျှော့ထားမပြော့ဘူးလားပြော့နေဒီလိုပြောမှုထင်ရှားတဲ့တဏှာကစပြီးပြောတဲ့သဘောတကောလုံးမြင်အောင်ကြည့်။အောက်အတွင်းနှုတ်ကန်သားလေးရှာလေးတစ်ပည့်ဆွပြီးပုတ်ကြည့်ပါ။မချောဘူးလား။ချောနေတယ်။ဒီလိုချောမှုထင်ရှားတဲ့တဏှာကစပြီးချောတဲ့သဘောတကောလုံးမြင်အောင်ကြည့်ပါ။လက်ညှိုးလေးတစ်ချောင်းတော့အသာလေးမှကြည့်မပေါ့ဘူးလား။ပေါ့တယ်။ပေါ့မှုထင်ရှားတဲ့တဏှာကစပြီးပေါ့တဲ့သဘောတကောလုံးမြင်အောင်ကြည့်ပါ။မာကျန်လေးပြောချော့ဖို့ပထဝီဓာတ်သဘောတရားဘယ်နှခုဖြစ်လဲ။၆ခု။ဒီချက်ကိုရှုနေတဲ့ပုဂ္ဂိုလ်ကအဘောဓကအရှုခက်တော့နည်းနည်းခြံထားလိုက်ဒီသောတ္တကုရှုကြည့်ဘုံမှုထင်ရှားတဲ့တဏှာကစပြီးဘုရားသဘောတကောလုံးမြင်အောင်ကြည့်သူကလွှဲတယ်လက်လက်ချင်းထပ်ထားဘုံနေတဲ့သဘောတွေ့နိုင်တယ်နော်ဒီလိုဘုံမှုထင်ရှားတဲ့တဏှာကစပြီးဘုရားသဘောတကောလုံးမြင်အောင်ကြည့်ဝင်းလေးနှစ်သီးပြားလေးမှစိုက်ကြည့်ပါအေးနေတယ်ဒီလိုအေးမှုထင်ရှားတဲ့တဏှာကစပြီးအေးတဲ့သဘောတကောလုံးမြင်အောင်ကြည့်ပါဘူရတဘောဤတဲ့တဘောနှစ်ခုကဒီဇောတ။နောက်တစ်ခုထောက်ကန်တဲ့တဘောကုလခန္ဓာအိမ်ကိုထိုင်ထားတဲ့အခါမှာခက်ဆန်ဆန်လေးထားကြည့်။ဒါညင်အောင်ထိမ့်ထားတာပဲနော်။
အကြီးညောင်မထိနိုင်ဘူးဆိုလို့ရှိရင်လက်မဲ့ပုံစံလေးလောက်ကြည့်ပါလားထောက်တဲ့သဘောမရှိဘူးဆိုရင်လက်မတော်ဘူးလားလက်ပါထိုင်ရင်ထိုင်တဲ့အတိုင်းရက်ရက်တဲ့အတိုင်းသွားတဲ့အတိုင်းအိတ်တဲ့အတိုင်းဒီနေအောင်ထိထားတဲ့စွမ်းအားလေးကိုထောက်တယ်လို့ခေါ်ပါတယ်အင်းဒီမျိုးရုံးမဲ့ကြရင်ကြခေါ်တဲ့ဒုတိယချောင်းနဲ့ထောက်သလိုဒီခန္ဓာအင်းကိုထောက်ထားတာပဲမတင်ချမ်းဘူးထင်ရင်တော့နည်းနည်းလ
အဲ့ဒီလိုထောက်ကမှုထင်ရှားတဲ့တရားကစပြီးထောက်ခံတဲ့သဘောတကောလုံးမြင်အောင်ကြည့်ပါဝိလေနာတိအတွင်းဘက်ကိုလိုက်ကြည့်လိုက်ထောက်ရှောက်အသက်ရှင်လမ်းကြောင်းအတိုင်းလိုက်ကြည့်လိုက်လေးလေးကဒုံကံပြီးတော့ဝင်သွားတဲ့သဘောတွေ့တယ်အဲ့ဒီလိုဒုံကံမှုထင်ရှားတဲ့တရားကစပြီးတကောလုံးမြင်အောင်ကြည့်တကောလုံးဒုံကံတဲ့သဘောမြင်အောင်ကြည့်ပါထောက်ခံတဲ့သဘောဒုံကံတဲ့သဘောကဝါယောဓာတ်ပေါင်းလိုက်တ
Yautun, Wayota, so be that Doma, Vodia, Segu. Any Segu go Jibamia, Takataka, Shuman, so ye, Kanango to Kulongo, Jonas, see each other, Pasita, the Wataku, Bolame. Matinja won solution, don't gana net mad at the Wat Nakuda, Uza Beshu, but to go on Jonas, see each other, Pasita, the Wataku, Bolame. Any Pasimu, Bolare, Bokoga. ตัวอยินโดโลชาอยินโดโลไอ้หลอนญาณนี่มันตะยีนี่ก็เมียนยูซีนี่แหละไอ้หลอนยูซีหมดเทศะเนี่ยตะยากะซะมียูซีเนี่ยตัวตะโกลงเมียนออกไล่ชูอ่ะโบตะตะโกตะตะนี่ก็สนิทเนี่ยชูเนี่ยปกโกอบอมตะละกุบาเนี่ยโบตะตะโกตะตะเนี่ยมันตวยโกถาตะปาบาเนี่ยไอ้ตวยนี่ก็อแท้อ่อไม่ซี้บุล่ะซี้นี่แหละไอ้ยูซีเนี่ยตัวโกไล่ชีอ่ะ ဖွဲ့စည်းတဲ့သဘောယုတ်စည်းတဲ့သဘောကအဘောဓာတ်ပေါင်းလိုက်တော့သဘောတရားဘယ်နှခုဖြစ်သွားလဲ12ခုဒီ12ခုကိုအောင်မြင်မြင်ရှုနိုင်တဲ့ပုဂ္ဂိုလ်ကဘုရားဟောဒေသနာခြင်းအတိုင်းပထဝီဓာတ်အဘောဓာတ်ဒီဇောဓာတ်ဝါယောဓာတ်ဆိုတဲ့ဒီအစဉ်အတိုင်းမှရှုပြီတော့သဘောတရားဘက်ကနေပြောရင်မာကျန်လေးပြောချောပေါ့ယုတ်စည်းဖွဲ့စည်းပူအေးချောင်းတွန်းဆိုတဲ့ဒီအစဉ်အတိုင်းရှုတော့အဲ့ဒီလိုရှ
ကျင့်ပြီးမှနှစ်ခေါက်သုံးခေါက်ရောက်အောင်တော့လင်းကျင်ရပါတယ်အဲ့ဒီလင်းကျင်ကနေကအောင်မြင်ပြီဆိုရင်တော့တကလပိအတနာရူပကာယအဝဇိတဝါဆိုပြီးဝိတ္တဒိမေအထက်ကရကဒက္ကမတ္တရှုပ်ပွားနေနောက်တဏိဖွင့်ဆိုထားပါတယ်အဲ့ဒီနိအယမိမိထိုင်နေတဲ့ဘုံကိုအပေါ်ကနေခြုံငုံပြီးစီးကြည့်တဲ့သဘောအဖြစ်ဒီကုလုံးကိုခြုံငုံပြီးတော့မာကျန်လေးပြောချောပေါ်ရုပ်စီဖွင့်ပြီးဝေးထောတော့ဆိုတဲ့ဒီသ
ချုပ်ကြည့်ပါချုပ်ကြည့်လိုက်တဲ့အချိန်ကမှဓာတ်တွေကိုပြန်ကျူးလုံးလုံးညနေမှာထင်လာပြီဆိုလို့ရှိရင်တော့မာကျန်လေးပြောချောဘုဂ်ကိုကြည့်ပြီးပထဝီဓာတ်ရောစီဘဝကြီးကိုကြည့်ပြီးတော့အဘောဓာတ်ပူဝေးကြည့်ပြီးဒေဇောဓာတ်၆တွန်းကြည့်ပြီးဝါယောဓာတ်ဆိုပြီးလေးချက်ပြောင်းရှုပါအဲ့လိုရှုလိုက်တဲ့အချိန်ကမှာရှင်းရှင်းသမာဓိတို့ရဲ့စွမ်းအားပေါ့နော်အာနာပါနစလုဒ္ဓသံသမာဓိတို့ကဲ
အချိန်ကာလအတွင်းမှာပဲညီဝတ်စွာကပ်ပြီးတည်တော့ပါလိမ့်မယ်။တည်တော့ပြီဆိုလို့ရှိရင်ဒုပတဝိတ္တအဘောဓတိသောတဝေယောတခေါ်တဲ့ဓာတ်အပေါ်၌ဘာဝနာစိတ်ကိုညင်တဲ့ညင်အောင်ဆက်ပြီးကြိုးစားလိုက်ရင်နိုင်ဝဲတဏ္ဍီလောက်သာညင်ပါခြင်းခန္ဓာကိုယ်ကြီးကိုမတွေ့တော့ဘဲနဲ့ဓာတ်လေးပါအစုအပုံပဲတွေ့လိမ့်မယ်။ထိုတလင်းပါအစုအပုံကတချို့ယောဂီများမှာအတုံးလိုက်အခက်လိုက်ကြီးဖြစ်နေတတ်ပါလေ။အဲဒီအတုံးခက်မှာတည်ရှိနေတဲ့တလင်းပါကိုသိသိပြီးတော့ဒီအတုံးခက်အပေါ်မှာတည်ရှိတဲ့တလင်းပါမှာတန်လေးဘာဝနာစိတ်ကိုညှောစွာကပ်ပြီးသူတမာနည်းကိုဆက်လက်ထူတော်နိုင်ခဲ့မယ်ဆိုရင်ဘာဖြစ်သွားလဲ။တပြေးပြေးနဲ့ခန္ဓာကိုယ်ကြီးကိုမတွေ့ပဲအဖြူအတုံးခက်အဖြစ်နဲ့သွားတွေ့တတ်ပါလေ။အဲ့ဒီအဖြူတုံးကမှတရှိတဲ့ဓာတိဘကိုသိသိပြီးတမာနိကိုဆက်လက်ထူထောင်နိုင်မယ်ဆိုရင်သောရှုကျင်သောကြာကျင်ကဲ့သို့သို့မဟုတ်ရေခဲတုံးဖန်တုံးမှန်တုံးကဲ့သို့ကြီးနေတဲ့အကြီးအတုံးခဲကြီးသွားတွေ့အဲ့ဒီအကြီးအတုံးခဲကြီးကဘာအကြီးအတုံးခဲလဲလို့မေးစရာရှိပါတယ်နော်ဇက္ခာတိပိစ္ဆဝိဒံရူပဒီနံဂဟဏပိစ္ဆယဘာဝေနအာဒတတလံဝိယဝိပတနတ္တပတာတရူပံဆိုပြီးတော့ဝိသုဏိမေအထက်ကမှရှင်းထားပါလေအမတန်တန်ဖိုးရှိတဲ့စကားပါနော်ခွန်ကြီးတို့နောင်လာနောင်သားတွေအတွက်
အပင်မခံပြီးတော့မှတ်ကြောက်ကလေးတစ်ခုရေးသွားတယ်။ဘာပြောတာလဲလို့မေးရင်ဘုန်းကြီးတို့ယုံလောကမှာသက္ခုပတာဒမျက်စိအကြည်သောတာပတာဒနာအကြည်ခန္ဓာပတာဒနှာခေါင်းအကြည်ဇိဝပတာဒလျှာအကြည်ကာယပတာဒကိုယ်အကြည်ဆိုပြီးတော့ပတာဒယုတ်အကြည်ယုတ်၅မျိုးမြတ်စွာဘုရားဟောကြားထားတော်မူခဲ့ပါတယ်။အဲ့ဒီအကြည်ယုတ်၅မျိုးကိုအာဒါတတဏဝိယကျင်းမုံမှန်အပြင်လို့ကြီးနေတဲ့အကြည်ယုတ်တွေဖြစ်တယ်ဆိုပြီးအထက်ကရကဖွင့်ထားတယ်။ဖွင့်ထားတဲ့အပိုင်းမှာသက္ခာတိပိစ္ဆဝိတံရူပတိဏဂဟဏပစ္စယဘာဝေနဆိုပြီးဒီလိုလဲအကြောင်းပြထားတယ်။ဘာပြောတာလဲလို့မေးတော့သက္ခုအကြည်တတ်ကိုအမြင်ပြုတ်ပြီးတော့သက္ခုဝิญဉ္စိတ်ကဖြစ်ပေါ်လာတယ်။အဲဒီသက္ခုဝิญဉ္စိတ်ကယူမယုံကိုလှမ်းပြီးတော့အယုံယူတယ်နာအကျင့်တတ်ကိုအမိပြုပြီးသောတာဝဉ္ဉေစိတ်ကဖြစ်တယ်ထိုသောတာဝဉ္ဉေစိတ်ကအတန်ကိုလှမ်းပြီးတော့အာယုံယူတယ်နှာခေါင်းအကျင့်တတ်ကိုအမိပြုပြီးတော့ကန္တဝဉ္ဉေစိတ်ကဖြစ်တယ်ထိုကန္တဝဉ္ဉေစိတ်ကအနံ့ကိုလှမ်းပြီးတော့အာယုံယူတယ်ရှားအကျင့်တတ်ကိုအမိပြုပြီးတော့ဇိဝဝဉ္ဉေစိတ်ဖြစ်တယ်ထိုဇိဝဝဉ္ဉေစိတ်ကအယတာကိုလှမ်းပြီးတော့အာယုံယူတယ်ကိုယ်အကျင့်တတ်ကိုအမိပြုပြီးတော့ကာယဝิญဉ္စိတ်ဖြစ်တဲ့ထိုကာယဝิญဉ္စိတ်ကဖုဒ္ဓဘအတွေ့အထိအာယုံကိုလှမ်းပြီးအာယုံယူတယ်။အဲ့ဒီလိုဆံယဆံယအကြည်တတ်တွေကိုမှီဖြစ်နေတဲ့ဆံယဆံယဝิญဉ္တွေကဆံယဆံယအာယုံကိုလှမ်းယူဖို့ရန်အတွေ့အကြောင်းတရားအဖြစ်နဲ့ယက်တည်ပြီးဖြစ်ပေါ်နေတဲ့ခြင်းမုံမှန်အပြင်တော့ကြီးနေတဲ့အကြည်အဒုက္ခကြီးဖြစ်ပါတယ်ဆိုပြီးဒီလိုဖွင့်ထားတယ်ဖះကအဲ့ဒီအကြည်ယုတ်၅ခုဟောတာမဟုတ်ဘူးလားမင်းပြိတ္တတွေဘယ်လိုဖြစ်မလဲဟောထားပါလေနော်ဒီတော့ဒီအကြည်ယုတ်တွေကိုကနခေါ်တဲ့အတုံးအခဲကြီးမပြိုးမီမှာအတုံးလိုက်အခဲလိုက်ကြီးသွားတွေ့တယ်ဒီတော့သူတို့ကဘာအကြောင်းလဲလို့မင်းရင်တော့ဟောမြတ်စွာဘုရားကပဋ္ဌာန်းဒိဋ္ဌိတော်မှာဝုဒ္ဓပုရိသတ္တနိတ္တဆိုပြီးဒီလိုဟောထားပါလေဘုနကစကုဝิญဉ္စစတဲ့ဆံယဝิญဉ္စိတ်ကြီးရဲ့မီးယာအဖြစ်နဲ့ခြေကျူးပြုတ်ပေးနေတဲ့ယုတ်တရားတွေလို့ဆိုလိုတယ်။သို့တော့အဲ့ဒီယုတ်တရားတွေကသက္ကဝဉ္ဇဉ်မဖြစ်ခင်ရှေ့ကနေကြွတင်ပြီးဖြစ်နေတဲ့အတွက်ဝုဒ္ဓပုရိဇာတနိတ္တယာအကြောင်းဆိုပြီးတော့ဒီလိုပဋ္ဌာန်းဒေသနာတော်မှာဟောထားပါတယ်။အဲ့တော့ဒီအကျဉ်းယုတ်တွေကိုကနခေါ်တဲ့ယုတ်အတုံးခန့်ကြီးကိုညာနဲ့ဖြိုခွင်းနိုင်တဲ့စွမ်းအားမရှိခင်မှာယောဂီပုဂ္ဂိုလ်ကဘယ်လိုသွားတွေ့လဲ။အတုံးလိုက်အခဲလိုက်ကြီးရေကရုံဖတ်တော့မှန်တော့လို့သွားတွေ့တာပဲတွေ့နိုင်တဲ့အချိန်ခါမှာဘာလို့ရမလဲအဲ့ဒီရေကရုံဖတ်တော့မှန်တော့လို့ကြည်နေတဲ့ဒီအကြည်ဒုက္ခမှာတည်ရှိတဲ့ဒါလေးပါးကိုသိသိပြီးသမာဓိကိုဆက်လက်ပြီးထူထောင်မှာထူထောင်လိုက်ရင်တော့တချို့ပါရမီရင်ကျောင်းနေတဲ့တော်ကောင်းဖြစ်ခဲ့မယ်ဆိုရင်ကလအမုံလေးတွေလွယ်လွယ်နဲ့သွားတွေ့ပါတယ်အကြည်ဒုက္ခကြီးပြိုခွဲသွားတယ်တွတ်တော့အဲ့ဒီအကြည်ဒုက္ခမှာတည်ရှိတဲ့ဒါလေးပါးကိုသိသိပြီးသမာဓိကိုဆက်လက်ထူထောင်လိုက်တော့လဲအကြည်ဒုက္ခကြီးကပြုတ်ွက်ပြီးမသွားဘူးဆိုရင်ဘာလုပ်ရမလဲမဟာယောင်လောဝရတုတ်တန်စတဲ့ထိုတော်တုတ်တန်နေမှာဘုရားရှင်ကအာကတဓာတ်ကိုမြင်အောင်ရှုပါဆိုပြီးညွှန်ကြားထားပါတယ်အဲ့ဒီအချိန်ခါမှာဒီအကြည်ဒုက္ခကြီးမှာအာကတဓာတ်ရှိလျက်အကြအပေါက်ကလေးရှိလျက်လို့အံ့ယူပြီးလင်းနေတဲ့အလေးရောအကူကြီးနဲ့ထိုးဆိုင်ပြီးရှုလိုက်မယ်ဆိုရင်ထိုအချိန်ခါမှာအာကတဓာတ်ကိုစတွေ့ပါတယ်အင်္ဂတနာဆိုတာကတော့ဘုန်းကြီးတို့ကောင်းကင်ဆိုပြီးတော့လွယ်လွယ်ကူကူဘာသာပြန်တာကတော့မှန်ပါတယ်ဒါပေမဲ့ဒီနေရာမှာဆိုလိုတဲ့အင်္ဂတကတော့ကောင်းကင်လိုကျယ်ပြန့်နေတဲ့အင်္ဂတမဟုတ်ပါဘူးဘုန်းကြီးတို့လက်မောင်းလေးကိုနည်းနည်းလေးပြန်အာယုံယူစိုက်ကြည့်ပါလက်မောင်းကိုတစ်ဆက်ထဲလိုထင်ရပေမဲ့လို့တင်းတင်းချာချာစိုက်ပြီးကြည့်လိုက်ရင်မွင်းချင်းပေါက်ကလေးတွေမတွေ့ဘူးလားတွေ့တယ်အဲ့ဒီလိုမွင်းချင်းပေါက်ကလေးတွေလိုပဲဒီအကြည်တုံးကမှလည်းအင်္ဂတကလတ်တစ်ခုနဲ့တစ်ခုမရောရှိအောင်ဂျားတဲ့ကပိန့်ချပိနေတဲ့အင်္ဂတတက်ကလေးရှိတယ်ဆိုပြီးတော့အာယုံယုံပြီးထိုးဆိုင်ကြည့်လိုက်ရင်လင်းရောက်ကြီးစွန့်အင်းတွေကလည်းအကောက်နေခဲ့မယ်ဆိုရင်ဒီအင်္ဂတကိုသွားတွေ့ပါလိုက်အင်္ဂတကိုတွေ့သည်နဲ့ဒီပိန့်နေတဲ့ယုတ်ကလတ်ကလေးတွေကိုစပြီးတွေ့တယ်အကြည်တုံးကကြီးကပြုတ်ခွဲပြီးတော့ကလတ်အမုံလေးတွေအဖြစ်နဲ့သွားတွေ့ပါလိုက်အဲ့ဒီကလတ်အမုံလေးတွေတွေ့ပြီဆိုရင်ကလတ်တစ်ခုတစ်ခုမှပထဝီအဘောဒီဇောဝါရောက်ခေါ်တဲ့ဓာလေးဘက်ကိုဆက်လက်ပြီးသိသိရပါတယ်။အဲဒီလိုသိသိနိုင်ပြီဆိုလို့ရှိရင်တော့မဖြစ်မလဲ။ယုတ်ပရမတ်ကိုစသိတဲ့အဆင့်ရောက်ပြီဖြစ်ပါတယ်။ထိုးချင်းခံကြက်မှယုတ်တရားကိုသိတာပါ။သို့တော့ကလကလေးတွေကသိပြီးမြန်တယ်ပေါ်လိုက်ပြောက်လိုက်ကသိမြန်တယ်။မြန်တဲ့အတွက်ယောဂီပုဂ္ဂိုလ်ကထိုးချင်းခံမှာဘောရံပြောက်တာကိုအာယုံမယူပဲ
ဒလိဘကောတာအာယုံညုံပြီးတော့ဆက်ပြီးရှုရပါတယ်အကင်းရဲ့ဒလိဘလုံးကိုမရှုတတ်ဘူးဆိုရင်တော့ဖြင့်ကမှာကလတ်တစ်ခုမှတည်ရှိတဲ့ဓာတ်တစ်ပါးစီလောက်ကိုအာယုံညုံပြီးရှုရတယ်ဥပမာမာရတဲ့ဘောဒီကောလုံးကိုခြုံငုံပြီးတော့မာရတဲ့ဘောရှုလိုက်ကလတ်တစ်ခုမှာမာရတဲ့ဘောရှုလိုက်ဒီကောလုံးကိုခြုံငုံပြီးမာရတဲ့ဘောရှုလိုက်ကလတ်တစ်ခုမှာမာရတဲ့ဘောရှုလိုက်စသဖြင့်ဒီလိုပြောပြီးရ
ဝါယောတမထောက်ကံတုံကံနှစ်ခုရှိတာနှစ်ခုလုံးထင်ရှားပါတယ်ပြီးတော့မာဂျန်လေးယောစီဖွဲ့စီပူထောက်တုံသို့မဟုတ်မာဂျန်လေးယောစီဖွဲ့စီအေးထောက်တုံစသဖြင့်ဘောဓိယရှစ်ခုစီလောက်တော့ရှိတတ်ပါတယ်အဲ့ဒီသဘောဓိယရှစ်ခုကိုပြန်သူမြင်အောင်လင့်ကြရပါတယ်အဲ့ဒီလိုပြန်သူမြင်ပြီဆိုလို့ရှိရင်တော့ကလတ်တခုတခုမှာဓာလိဘသင်္စီနှမ်းပြီးဆိုရင်တော့ရုပ်ပရမကိုစသိတဲ့အစဉ်ရောက်ပြီးထိုးခြ
ဥပါဒံယုတ်ကလေးတွေကိုပါဆက်လက်ပြီးသိသိပါဘုညေဥပါဒံယုတ်တွေကိုဓဝရ၆ပါးမျက်စိနာနာလျာကိုနှလုံးဆိုတဲ့ဓဝရ၆ပါးလုံးပါသိသိနိုင်ရင်တော့ယုတ်တရားကိုသိသိလို့အောင်မြင်ပြီယုတ်တရားကိုသိသိလို့အောင်မြင်တဲ့ပုဂ္ဂိုလ်ကထိုယုတ်တရားကိုအာယုံရွယ်ယုတ်တရားကိုမှီတွဲပြီးဖြစ်ပေါ်နေတဲ့နတ်တရားတွေကိုဆက်လက်ပြီးသိသိမှာဆိုလဲအောင်မြင်ပါတယ်မိမိကသမထယာနိကပုဂ္ဂိုလ်ဖြစ်
ကြည်လင်တော့ပါနေတဲ့အာနာပါနဗိဓိဘာကနမိတ်တော်လို့ဆန်းအာယုန်တွေကဘုဒ္ဓဝင်သိသိပြီးတော့ဒီဇာနာတရားတွေကိုသိသိမှဆိုရင်လည်းသိသိလို့ရပါပြီစိတ်စိတ်တွေကိုဆွေးနွေးကြသိသိဖို့နည်းစနစ်ပဲတော့တော့ဒီနေရာမှာမဲချင်းကမမဆိုထိုင်နေထိုင်နေမိမိရရှိချမ်းပြီးတဲ့အာနာပါနသုဒ္ဓဇာကဲတော်တော်ဒီဇာသမားတွေတခုခုကိုတော့ထိုင်နေထိုင်နေပြန်ထူထောင်ဖို့တော့လိုပါတယ် ဒီအလင်းရောင်တွေကအကောင်းပြီတမာတိကလည်းစုချက်လာပြီဆိုလို့ရှိရင်တော့ထိုချင်းကောင်မှယုတ်တိနန္ဒီကဟိုတိုင်းမှာဆိုသိနိုင်ပါတယ်အဲဒီလိုယုတ်နန္ဒီကဟိုတိုင်းမှာဆိုသိပြီးတဲ့ပုဂ္ဂိုလ်ကနောတ္တဆင့်ဘာလို့ကမလဲနော်ဣတိဣဇ္ဇဓမ္မကာယကာယနုပ္ပတိဝိဟရတိဗိဓဝကာယကာယနုပ္ပတိဝိဟရတိဣဇ္ဇတဗိဓဝကာယကာယနုပ္ပတိဝိဟရတိဒါကနာမည်ကျော်ဖြစ်တဲ့မဟာသီရိပ္ပဏသုတ္တမှာ အနဗနာကမ္မထံကိုသုဒ္ဓဇံတမာတိအတိဆိုင်အောင်ပွားပြီးတဲ့ပုဂ္ဂိုလ်အတွက်ရှင်းဘယ်လိုခီးဆဲရမလဲဆိုတာမြတ်စွာဘုရားဟောတော်မူတဲ့ဒေသနာဖြစ်ပါတယ်။ဘာပြောတာလဲ။အိဇ္ဇတမာလဲရူပကာယနာမကာယနှစ်ခုလုံးကိုသိသိပါ။ဗိဓမာလဲရူပကာယနာမကာယနှစ်ခုလုံးကိုသိသိပါ။အိဇ္ဇတဗိဓနှစ်မျိုးလုံးမှာလဲကျိဖာမြတ်စွာဘုရားထက်ကထက်ကရူပကာယနာမကာယကိုသိသိပါ။ဘာပြောတာလဲလို့မေးတော့အိဇ္
ထားပါတယ်เนาะဒါကြောင့်သူကယုတ်တရားနတ်တရားနှစ်မျိုးလုံးကိုဣဇ္ဇဒမှာသိသိရတယ်အဲ့ဒီသိသိတဲ့လုံငန်းကတထိုင်နဲ့လဲမပြီးဘူးနှစ်ထိုင်နဲ့လဲမပြီးပါဘူးတော်တော်လေးကိုရပေါင်းများစွာတချို့ဆိုလမ်းနဲ့ချီပြီးသိသိရပါတယ်သိသိလို့အောင်မြင်ရင်ဗိဓာမှာသွားပြီးယုတ်ဒီနတ်နဲ့သိသိအဲ့ဒီလိုပုဂ္ဂိုလ်လဲတထိုင်အတွင်းမှာအောင်မြင်တာနေပါတယ်เนาะအနည်းဆုံးတည့်ရနှစ်ရလောက်တော့သိသိရတ
ဒီနေ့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 ဒ
သမုဒိယဓမ္မနုပါတိဝဖြစ်ကြောင်းသဘောနှင့်ဖြစ်ခြင်းသဘောကိုအဖမံထထရှုလင်းစီတိဖြစ်ဖြစ်မူလီဝိဟရတိညလေဤ။ကာယသမိကာယနှင့်ဝရူပကာယနာမကာယ၌ဝရဓမ္မနုပါတိဝချုပ်ကြောင်းသဘောနှင့်ချုပ်ခြင်းသဘောကိုအဖမံထထရှုလင်းစီတိဖြစ်ဖြစ်မူလီဝိဟရတိညလေဤ။ကာယသမိကာယနှင့်ဝရူပကာယနာမကာယ၌သမုဒိယဝရဓမ္မနုပါတိဝဖြစ်ကြောင်းသဘောနှင့်ဖြစ်ခြင်းသဘော
ချုပ်ကြောင်းသဘောနဲ့ချုပ်ခြင်းသဘောကိုအင်းဖန်များစွာတက္ကတက္ကရှုသည်ရှုလေရှိသည်ဖြစ်ပေမူလေးဝိဟာရတိနေလေဤဖြစ်ကြောင်းသဘောနဲ့ဖြစ်ခြင်းသဘောတွေကိုရှုနေပါချုပ်ကြောင်းသဘောနဲ့ချုပ်ခြင်းသဘောတွေကိုရှုနေပါဖြစ်ကြောင်းသဘောနဲ့ဖြစ်ခြင်းသဘောချုပ်ကြောင်းသဘောနဲ့ချုပ်ခြင်းသဘောတွေကိုလည်းအင်းဖန်များစွာတက္ကတက္ကရှုနေပါဘာပြောတာလဲအထက်ကရကစင်ထားပါတယ်နော်စင်ထားတဲ့အပိုင်
ကိုယ်ကံပြီးတော့သူကဖွင့်ဆိုထားတာပါဘယ်လိုဖွင့်ဆိုထားလဲဝိဇာသမုဒိယရူပသမုဒိယတဏသမုဒိယရူပသမုဒိယစသဖြင့်ဒီလိုဖွင့်ထားတယ်ဘာပြောတာလဲဝိဇာတဏဥပါဒံသင်္ခါရကံဆိုတဲ့အကြောင်းတရားတွေထိရှားဖြစ်ခြင်းကြောင့်အကျိုးခန္ဓာ၅ပါးယုတ်ရဏတရားတွေထိရှားဖြစ်ပုံကိုမြင်အောင်ရှုပါ ဝိဇာတနာဥပါဒံသင်္ခါရကံဆိုတဲ့အကြောင်းတရားတွေကနောက်တတ္တဖံဘယ်တော့မှမဖြစ်တော့ချုပ်ခြင်းလို့ခေါ်ဆိုအပ်တဲ့အနုပါဒနိရောဓသဘောအဖြစ်ချုပ်ခြင်းသွားခြင်းကြောင့်အကျိုးခန္ဓာ၅ပါးတို့လဲနောက်တတ္တဖံဘယ်တော့မှမဖြစ်တော့ချုပ်ခြင်းလို့ခေါ်ဆိုအပ်တဲ့အနုပါဒနိရောဓသဘောအဖြစ်ချုပ်ခြင်းဘုံတွေကိုလည်းမြင်အောင်ရှုပါဆိုပြီးတော့ဒီလိုဟောထားတယ်။တက္ကတတိပဒံဈိစဉ်တဲ့မှာမြတ
ပြီးတော့အတွက်ပို့ပြီးတော့စိတ်မချရဘူးလားစိတ်ချရပါတယ်စိတ်ရခင်လုံးကဘုန်းကြီးတို့ခက်ခက်ကသတင်းစာထဲမှာကြောညာလေးတစ်ခုပါတယ်ဈေးဝယ်ရင်ဒီဇုသာမှာစိတ်ချရတယ်ဂုလန်နိဗ္ဗာန်လိုချင်လို့ရှိရင်ဘယ်မှာစိတ်ချရတယ်ဘုရားဟောဒေသနာတော်မှာဒေသနာခြင်းလာတဲ့အတိုင်းကျင့်ပါရှင်စိတ်ချရပါတယ်နော်ဒီတော့ အကြောင်းတရားတွေထင်ရှားဖြစ်ရင်အကျိုးတရားထင်ရှားဖြစ်ပုံမှာအကြောင်းတရားတွေကအဝိဇ္ဇာတဏှာဥပါဒံသင်္ခါရကံဆိုတဲ့အကြောင်းတရားတွေဖြစ်ကြောင်းအထက်ခဏကလည်းရှင်းထားပါတယ်ဒီတော့အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံဆိုတဲ့အကြောင်းတရားတွေထင်ရှားဖြစ်လို့အကျိုးခဏကပါယုတ်တရားနံတရားတွေထင်ရှားဖြစ်ပုံကိုမြင်အောင်ရှုရမယ်ဆိုပြီးဒီလိုရှင်းထားတော့ခေါင်းကြီးသာအဝိဇ္ဇာတဏှာဥပါဒံသင်္ခါရကံ
تشين ما يهان دو دباغا ميسوا فياسان شنكت دي شنكا ميرو ميسوا فياكو دوغا ميغو دكو مينيان لياو تافاري ملو ميلي ويزا ويزا دي باندي هوزا دي كتما نوكو باندي ويزا كتا ودازا ويزا غدو هوتي باندي بونو ني وطولي دفارا موبا بيدو ميسوا فيا อวิสสะอวิสสะติอวิสสะอวิสสะหุเยโหสติขออบโยสุเยนิพพานิมัสสวะพะยามัสสวะพะยาโลกะมะอวิสสะอวิสสะลุโดปโยนิจะเดกะตะมะนุโกปันติอวิสสะปันติพุทโธนิวันโทเนตัพพะโรมุบาเปตโตมัสสวะพะยาอวิสสะอวิสสะติกะตะมะนุโกอะเปวานิอวิสสะสุระภาวะเลมัสสวะพะยา ဘိညာဝနာသအဘယ်မြတ်လောသောအတိုင်းရှိပမနာအဖြင့်လည်းပဲအဝိဇ္ဇာကတော့အဝိဇ္ဇာတို့ရောက်ရှိရနေတဲ့ပုဂ္ဂိုလ်သည်ဟောဒီဖြစ်ပါသည်။ဘယ်မြတ်လောသောအတိုင်းရှိပမနာအဖြင့်အဝိဇ္ဇာတို့ရောက်ရှိနေတဲ့ပုဂ္ဂိုလ်ဖြစ်ပါသည်လဲဆိုပြီးတော့ဒီလိုလျှောက်ထားတယ်။အဲဒီအချိန်ကမှမြတ်စွာဘုရားကဘာအမိရှိလဲ။ယံခောပိကုဒုက္ခဉာဏ်ဒုက္ခအဉ္ဉာဏ်ဒုက္ခသမုဒိယအဉ္ဉာဏ
إن دوان دانسا ويزا غدو هدي بكو شدايا توكي توكا ريا دسانيا نيا إنيا نا أدري مدري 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 دوخا نيرودا غاميني أبني برايا دوخا شويا نيرودا نيفادو يوجون جزين فيدي مكا ريا دسا دياناي يا إنانا أجي مدي مو دو بوديا دي لغا أتيشي يا إلي ميو دو مدي مو دو بوديا خو ويزا ويزا هو يوئو سدي خوصو أبا فيئي إدا ودانسا إميا لغا أتاشي بمانا أفين لغا ويزا غدو ويزا دو يوشي يوئ ديري بوكو دي هودي بشفا فيئي လွယ်လွယ်လေးပဲဖျက်ရှင်ဟောပြတာเนาะဒုက္ခသစ္စာကိုဒုက္ခသစ္စာမှမသိတဲ့သဘောတရားဒီပါလေအဝိဇ္ဇာသမုဒိယသစ္စာကိုလည်းသမုဒိယသစ္စာမှမသိတဲ့သဘောတရားကအဝိဇ္ဇာ
นิโรธะนิสสังโฆและนิโรธะนิสสังมันไม่ได้ในตัวเดียวก็วิสาทุกข์ก็ชุญญานิโรธะนิพพานโยมจริงๆเพียงแต่มรรคนิสสังโฆและมรรคนิสสังมันไม่ได้ในตัวเดียวก็วิสาอันนี้ไม่ได้ตัวเดียวโยมสิเนี่ยเหมือนสุยอันนี้เราอันนั้นสิประมาณอาภิธิบกก็วิสาโดยโยมสิเนี่ยปกโลกขอสุภาเลยสุบิรดีโลภะก็หอดทุกข์นิสสังโฆและโยมนั้นเนี่ยขณะงาบาลีสิ อันนี้ดูกันนิสสังโฆเนี่ยยกนั่นขันธ์ห้าบ้างก็ไม่ได้หมดหัวกับพระเลยวิสาดูกันนิสสังโฆดูกันนิสสังมันไม่ได้บุญส่วนตัวดูกับพระที่นี่เลยปรมาจารย์จะเอาวิสามานิโตเอธิบุริตาดิโตสวัสดีวิสามานิโตปิคันตาดิโตนาสวัสดีดิวิสาวินโตดิเมอเทกราดุติยาด้วยสามเณรเดียงก็จะคุ้มมาพุทธสุทธาภัยมาเยอะแล้วเนี่ย ปรมาจารย์อาจารย์ทิ้งช้างไม่ใช่เลยโยมจะไม่มาสั่งเลยปกติตัวอันนี้อภิมาตัวบิดอ่ะพี่นี่เลยปรมาจารย์อาจารย์ทิ้งช้างใช่เลยโยมจะนั่นเนี่ยขณะงาบอันนั้นสนับบัตรจะเสียบบริษัทบุบบัตรบริยารีอภิมาโรมาพิภูบาบโยนั่นเลยโยมจะไม่มาสั่งเลยเพื่อตัวบิดอันนี้มาเนี่ยเลยโยมจะนั่นเนี่ยเป็นขณะงาบเป็นอันนั้นสนับบัตรจะเสียบบริษัทบุบบัตรบริยารีเป็นหลุดดีลุ่มมาดีกว่า บางคนยังก็มีอะไรมีส่วนเยอะอยู่จะเป็นมีมาเป็นหรือตัวมีดีเลยอันนี้ดีมาแล้วมาละมาเนี่ยอันนี้มาดีมาบุกอวิชาลูกเขาไปดีเด่นดีเด่นเด่นยังนั่งก็มาดีเลยบุกมันไงมาดีเด่นมาดีเด่นเด่นยังจะมีมาบุกตัดว่าเช่นเด่นดีเลยบุกมันไงที่บุกมาอวิชาสิ่งละไม่ใช่บุญละสิ่งนี้เนี่ยเนี่ยเส้นทางนะ พี่เขาเรียกยังไงชื่อลมยาบุษเรียกบุกเรียหาพี่เขาเรียกยังไงก็ดีแล้วไม่ได้บุลาลมไม่เป็นเพียงมาเลยดูว่าชื่อมียาบุลบอกเราดูไม่ได้บุบบอกไม่ได้บุษเราเสียดูมาวิชาชีพเราไม่ใช่บุลาสิ่งนี้อันนี้วิชาจริงจังแล้วเนี่ยในบางส่วนเนี่ยทุ่มมาเป็นกันตัวยาวในบ้านมาละไม่ยาวในหมู่ดังกุลตันดีท่าจันเนาะแกที่เราอยากจะมีมาบุกตัดว่าเราอันนี้มาในเด็ดตัวกับพาเลยวิชา อันนี้อยากจะมีมาบุกตัดว่าว่าก็แล้วมีเกิดดำไม่มาในเด็ดตัวนี้ก็แต่หน้าสิ่งกับมีส่วนในเด็ดตัวก็อุบัติเหตุที่วิจารณ์อุบัติเหตุนั้นก็ใช้ยามบีรอกุดอดเด็กขาระอากุดอดเด็กขาระก็เลยการนี้ก็ชงใจอันนี้เด็กขาระเดียดีก็อันนี้สัตย์เดียพิบีรันเนี่ยพิเศษถ้าเป็นเมื่อตรงก็วิเวณนันเดียดี กิริยานันยาดีโลส่วนอินทรีย์ที่สุดยามมาทั้งเกี่ยวกับชุบยาตัวนั่นเราไม่รู้นอกจากนั้นมาดูมีอะไรดาวดันนี่เลยยาวจะบวชไม่มาบวชสั่นเลยทุกทุกบวชขันธ์งาบาบวชพิเศษในเด็กส่วนเองก็มาตัดดีก็ยุ่งหน้าเสียมาพิวหน้ามีมาชุบยาตัวเลยอันนี้ส่วนเองก็มาตัดดีก็พักคอยเลยกันก็ขวาร์เลยปองเลยจ้ะวิชาแต่หน้าอุบาทันถึงขาระกันสมบิโรจอมบันกุพิจตัวเลยงาบ เน้นๆนั่นแหละองค์ชาบิบโยโหโลนี่ดีเนาะที่การยืนมาอยู่ดีกูดีเนี่ยเดียนนั่นแหละเดียนนั่นแหละก็มุกุดกันจ้ะนั่นแหละพิบาสีนั่นแหละมีพิบาสีลูกสุดดังที่สัมมาจังบีบีพิบาสีนั่นแหละพิบาสีนั่นแหละมีพิบีบุเอเกย์นี่นะพิบเหมือนส่วนนี้เนาะลูกกับมาที่การยืนโอ้เรื่องนั่นแหละลูกดีเนี่ยลูกชิบะออกมาพับเสร็จ ก็มันก็ต้องมีสุดดอมมาบอกอภิวเลี้ยงพี่เอาสุดดอมมาลุยเลี้ยงพี่เอาสุดดอมมาพ่อยูอีเดียพ่อยูอีเดียมาพี่เอาตุสุดดอมมาบอกสุดดอมในแดนพี่ตระมาพี่ผมพ่อพี่เอาจริงหาเลยสุดดอมบิสุบังกันดีบิสุบังขันงาบาดูเย่เจ้ามหาภูสุราลีพงศ์พี่เอาจริงหาบ้านะพ่อยูก็ดีขันงาบาโยดีอันนันยาสีเดียไม่มีดอกขันงาโกมาตะกวาจีเลย พ่อยูอมีวันเพ่งกระลาเย็นดีจ้าเชิงขาเรงก็ดีขนาดงาบอยู่ดีอันนันยาดีก็สับเชกเลยดีรอพ่อยูดีดิสันนับบ้ามาทุกันดิสันเนี่ยตมุริยาดิสันนับบ้าสีเรนเนก้าทุกันดิสันก็อจุดียาตมุริยาดิสันก็อจังดียาอจังดียาเนี่ยอจุดียาเนี่ยคู่ทิศาสิเกียอจังก็ยิ่งพิมลาอจุก็ยิ่งพิมลาเนเนสินซาจิเนาะ ตมุริยาดิสังจะดูกันดิสังพิยาวาเรส่วนตมุริยาดิสังก็ยิ่งพิมพ์มาแล้วดูกันดิสังก็ยิ่งพิมพ์มาแล้วตมุริยาดิสังก็ยิ่งพิมพ์มาที่เราดูกันดิสังก็เบรองกันสามีพงศ์ยูรบัวมาพิชิตในโลกไม่รู้
ခွန်ကြီးတို့အမိဝမ်းတွင်မှာပရိသတ်နေစဒီနေစအခက်ကလရေကြီးအခက်ချက်ကဒီခန္ဓာ၅ပါးဒုက္ခသစ္စာတရားတွေကစပြီးဖြစ်ခဲ့တယ်။ဒါကောင်းဆုံးဖြစ်တာပဲ။အဲ့ဒီဒုက္ခသစ္စာတရားတွေဘယ်လိုကြောင့်ဖြစ်တယ်လို့မေးတော့သမုဒိယသစ္စာကြောင့်ဖြစ်တယ်လို့ဘုရားကလည်းဟောတယ်။ဟောတယ်လိုက်တော့ဒီသမုဒိယသစ္စာတွေဒီဘက်ဘဝမှာရှိမလားဟောဘက်အတိတ်ဘဝမှာရှိမလား။ဒါအရှင်းနေတယ်နော်အတိတ်
نعم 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 ن